မော်ပြည်နယ်ဘီလင်းမြို့နယ်အတွင်းရေချောင်းမှပင်ရောက်ရှိလာတဲ့ ARA လပိုင်းသားအမိနှစ်ကောင်ကိုကယ်တင်ပြီးရေနဲ့ပိုင်းမှာပြန်လွတ်ပေးခဲ့ကြောင်းဇီဝမျိုးစုံမျိုးကွဲနဲ့သဘာဝထိန်းသိမ်းရေးအသင်းကတာဝန်ရှိသူတို့ရဲ့ပြောကြားချက်တွေအရသိရပါတယ်ဇီဝမျိုးစုံမျိုးကွဲနဲ့တဘာဝထိန်းသိမ်းရေးအသင်းကတာဝန်ရှိသူတွေဟာမௌတမပင်လေခွေအတွင်ရေပျော်ငှက်တွေနဲ့ဆောင်းခုံငှက်တွေကိုလေးလာစောင့်ကြည့်ခြင်းတွေလှုပ်ဆောင်နေစဉ်အော်တိုဝါ5ရက်ညနေ4နာရီခွဲခန့်ကဘီလင်းမြို့နယ်စုတ်တလိကျေးရွာအုပ်စုကျွန်းတာယာအပြင်တောင်အတွင် ARA လပိုင်လို့ယူဆရတဲ့ငါးတကောင်တွေးရှိတာကြောင့်နှင်းနဲ့လိုက်လံကြည့်ရှုစဉ်ချောင်းပေါက်အပိတ်တစ်ခုအတွင်မျက်ခြုံပေါ်တည်နေတဲ့ ARA လပိုင်ငယ်လေးတကောင်ကိုတွေးရှိခဲ့ကြောင်းဘဏ်ကအဖွဲ့ကရေတရံစာတာနဲ့ရေပြောငှက်လေးလာရေးအဖွဲ့တာဝန်ခံဦးတော်ဖြူရွှေကပြောပါရယ်၎င်းကဆက်လက်ပြီးအဲ့ဒီ ARA လပိုင်ငယ်လေးကိုကယ်ဆယ်ပြီးတော့နောက်ထပ်ပေ50လောက်အကွာမှာတော့ ARA လပိုင်အမကြီးကိုထပ်ပြီးတွေ့ရပါရယ်အဲ့ဒီ ARA လပိုင်အမကိုကယ်ဆယ်ပြီးတော့လပိုင်သားအမေကိုငါးဖန်းဧရိယာနဲ့ဝေးတဲ့ရေချောင်းနဲ့တဲ့နေရာအထိကိုသွားပြီးညနေ 4:52 မိနစ်လောက်မှာအောင်မြင်စွာနဲ့ပြန်လွတ်ပေးနိုင်ခဲ့ပါတယ်လို့ပြောပါရယ် ARA လပိုင်တွင်အနေနဲ့အဓိကအားဖြင့်မௌတမပင်လေခွေအရှိဘကံမုံပြင်းနေတဲ့မௌတမပင်လေခွေအနောက်ဘကံပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာလှည့်လည်ကျဆင်းတတ်တဲ့ပင်လယ်နေနိုးတိုက်တတ္တဝါမျိုးဖြစ်ကြောင်းနဲ့အကောင်ရေရာကနန်းအောက်သားကျန်ရှိတော့တဲ့အရေးကြီးထိန်းသိမ်းရမယ့်မျိုးစိတ်ဖြစ်ကြောင်းနဲ့ရန်ကုန်တိုင်းဒေသကြီးဘက်ချမ်းမှပုံများကြောင်းအခုလပိုင်သားမင်းနှစ်ကောင်ဟာရေချောင်းမှကမော်ပြင်းနယ်ဘက်ကိုရောက်ရှိလာတာဖြစ်တယ်လို့ယူဆရကြောင်းအဆိုပါ ARA လပိုင်သားမင်းကိုမတွေးရှိခဲ့ပါကရေကျသွားပါကကျန်ရှိတဲ့ကုန်းမြေပေါ်တင်ကျန်ရစ်ပြီးအသက်ဆုံးရှုံးသွားနိုင်တဲ့အခြေအနေမျိုးဖြစ်သွားနိုင်ကြောင်းလဲဥတော်ဖြူရွှေကဆိုပါတယ်အဆိုပါ ARA လပိုင်အမကြီးဟာ5.6 ပေခန့်ရှိပြီး ARA လပိုင်ငယ်ကတော့2.5ပေခန့်ရှိတယ်လို့သိရပါတယ်။ဘဏ်ကအနေနဲ့နိုင်ငံအတွင်းမှာရှိတဲ့မျိုးသုံးဖို့အစိုးရရာဆုံးအနေနဲ့ကြမ်းရောက်နေတဲ့မျိုးစိတ်တွေနဲ့တခြားအရေးကြီးသောနေရဒေတာတွေကို2004ခုနှစ်ကစတင်ကရှာဖွေဖော်ထုတ်ပြီးဒေတာကန်ပြည်သူတွေဒေတာကန်ထိန်းသိမ်းရေးအဖွဲ့တွေမိဖက်အဖွဲ့အစည်းတွေနိုင်ငံတကာပညာရှင်တွေနဲ့ပူးပေါင်းပြီးထိန်းသိမ်းရေးရှိတဲ့အဖွဲ့ဖြစ်တယ်လို့သိရပါတယ်။